ကိုမဒီအလေးအချင်းအလေးထသုံးခုသာရှိမယ်ဆိုလို့ရှိရင်ကိုလုပ်နေတဲ့အလုပ်မှာကိုဟာ professional ကြလိမ့်မယ်။အဲ့ဒီအလေးချင်းအလေးထသုံးခုကပါတယ်လေကျွန်တော်တို့ကြည့်ကြအောင်ပါ။ Okay အဲ့တော့ကျွန်တော်အဲ့ဒီအလေးချင်းအလေးထသုံးခုအကြောင်းမပြောခင်မှာကျွန်တော်တို့အလုပ်အကြောင်းလေးကျွန်တော်တို့ပြောကြည့်အောင်နော်။အဲ့တော့အားလုံးသိပါတယ်အားလုံးသိပါတယ်ကျွန်တော်ပြန်ပြီးတော့မှနှွေးပေးတာပါ။အဲ့တော့ကျွန်တော်အလုပ်၃မျိုးရှိတယ်။ Number 1ကတော့ကျွန်တော်တို့ work ပေါ့နော် work နံပါတ်2ကတော့ကျွန်တော်တို့ job ပေါ့နံပါတ်3ကတော့ profession ပေါ့အဲ့တော့ work ဆိုတာကကျွန်တော်တို့ဘာလဲဆိုတော့နေစားပေါ့เนาะအဲ့တော့ကိုအလုပ်သွားတဲ့နေ့ပတ်စံရမယ်အလုပ်မသွားတဲ့နေ့ပတ်စံမရအောင်เนาะအဲ့တော့ကိုအစားတခြားသူတော်လှုပ်လွှဲရသေးတယ်เนาะဘာပညာသားမှမပါဘူးသွားမယ်လုပ်မယ်ပတ်စံယူပြီးပြန်လာခဲ့မယ်ဒါကိုကျွန်တော်တို့ work ပေါ့နံပါတ်1ကတော့ကျွန်တော်တို့ job ပေါ့စစ်မြင့်တော့ပြီတော်တော့လာကစားပေါ့ job ပေါ့နော်အဲ့တော့ကျွန်တော်တို့ကကိုမသွားတဲ့နေ့လေးနေစားရလိမ့်မယ်။ဘာကြောင့်လဲဆိုတော့ကိုကလာစားနေသွားတဲ့အတွက်နော်ကိုမှနားရက်တွေရှိနိုင်တယ် gazetted holidays တွေရှိနိုင်တယ်ဒါ job နော်အဲ့တော့လကိုရင် anyhow ကျွန်တော်တို့လာစားရမှာပဲနော်အကယ်၍ကိုက incentive ပေးတဲ့ company မှာလုပ်တယ်ဆိုလို့ရှိရင် incentive တွေလည်းရလိမ့်မယ်ဒါကကျွန်တော်တို့ job တခုတော့ရှိရပါဘူးလေအဲ့ဒီ job မှာကျွန်တော်ကတခြားသူကိုအစားထုတ်ပြီးတော့မှလှုပ်လို့မရတော့ကိုကိုယ်တိုင်လုပ်ရတာဟုတ် profession ကတော့ပါလေနော် profession ကတော့ကျွန်တော်တို့ခုနက work to job တို့နဲ့အဆင့်မြင့်သွားပြီနော်ကိုတပတ်ကန်းခတ်ကျွမ်းကျင်ထားတာ professional ကျထားတာအဲ့တော့ကိုမှအလုပ်ကဟလာပြီးတဲ့နေ့ဒီကျွန်တော်တို့အလုပ်ကပြီးသွားတဲ့အချိန်ရှိချင်မှရှိလိမ့်မယ်ကိုအိမ်ပြန်ရောက်တဲ့အချိန်တောင်မှဒီလှုပ်ချင်လှုပ်နေရလိမ့်မယ် profession နော်ကိုကဒါကျွမ်းကျင်သွားပြီ professional နဲ့အဆင့်ကိုရောက်သွားပြီအဲ့တော့ကျွန်တော်တို့က work မှာပတ်စံကောင်းကောင်းရမှာမဟုတ်ဘူး job မှာလည်းပတ်စံကောင်းကောင်းကြီးရမှာမဟုတ်ဘူးဒါပေမဲ့ profession ရောက်သွားပြီဆိုလို့ရှိရင်ကိုက professional နဲ့အဆင့်ရောက်သွားပြီဆိုလို့ရှိရင်သိကြတယ်ဝင်ငွေတွေကောင်းလာလိမ့်မယ်နောက်ပြီးတော့မှကိုဒီတကယ်ကိုပညာရှင်တစ်ယောက်ဖြစ်လာလိမ့်မယ်နောက်ဒါကျွန်တော်ပြန်နှွေးတာ Okay အဲ့တော့ကျွန်တော်တို့ကခုနကကျွန်တော်ပြောမဲ့စကားကိုဆက်ပြောမယ်ဆိုလို့ရှိရင်အဲ့တော့ professional တစ်ယောက်ဖြစ်လာဖို့အတွက်ကိုလုပ်နေတဲ့အလုပ်ပေါ်မှာ professional ကျဖို့အတွက်ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့အလေးချင်းအလေးထနံပါတ်1ဒီပါလဲဆိုတော့ကျွန်တော်တို့က continuous learning နော်ဘာလို့ရမလဲဆိုတော့စဉ်ဆက်မပြတ်လေ့လာနေတဲ့အလေးအချင်းအလေးထကိုကျွန်တော်တို့ရအောင်ယူထားပါ။အဲ့တော့ဘာတွေလေ့လာနေရမှာလဲ။နော် skills တွေလေ့လာနေရမှာကိုလုံနေတဲ့အလုံးနဲ့သက်ဆိုင်တဲ့ skills တွေကိုကျွန်တော်တို့ကပိုပိုတိုးပြောင်းမှာလောက်ရမှာ။ဒါကြောင့်ကျွန်တော်ရုပ်မှာပြောပါတယ်။ကျွန်တော်ရုပ်မှာဆိုကြပါသူ sales နော်အယောင်ဝန်ထမ်းနေဆိုလို့ရှိရင်ကျွန်တော်ဘာပြောလဲဆိုတော့စက်တိုက်လေ့လာကြနော်။ကိုက sales အကြောင်းကိုမှကိုကလေ့လာမထားဘူးဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ကိုဒီ professional sales တယောက်ဖြစ်လာမှာမဟုတ်ဘူးအဲ့တော့ professional sales တယောက်ဖြစ်မလာဘူးဆိုလို့ရှိရင်ဆရာရဲ့ယုံကထွက်သွားပြီဆိုတာနဲ့ကိုကအလုပ်ကောင်းရဖို့မလွယ်တော့ဘူးเนาะနောက်ပြီးတော့မှကိုတိုင်း company ထောင်ဖို့တော့မလွယ်နိုင်တော့ဘူးအဲ့တော့ဘာလို့လဲဆိုတော့ sales လုပ်တဲ့သူဒီ sales အကြောင်းကိုလေ့လာเนาะ seminar တွေတက်ကျွန်တော်ပြောတာသူတို့ကျွန်တော်များများပြောတယ် seminar တွေတက်စာအုပ်တွေဖတ်เนาะတကယ်တော်တဲ့ပညာရှင်တွေစီကနေပြီးတော့မှလေ့လာเนาะဒီခေတ်ဆိုလို့ရှိရင်အရင်လွယ်သွားပြီပညာလာကျွန်တော်တို့ပညာရေးလွယ်ဒီသင်ဖို့လွယ်သွားပြီ online အနေနဲ့လွယ်လွယ်ကူကူသင်လို့ရပြီအဲ့တော့အခုဒီ video ကြည့်ရလူငယ်တဲ့မိတ်ဆွေ professional ကြာနေတယ်ဆိုလို့ရှိရင် number 1အလေးချင်းအလေးထားဒီဘာလို့ရမလဲဆိုတော့ continuous learning စဉ်ဆက်မပြတ်လေ့လာသင်ယူမှုတွေလုပ်ပါရက်မသွားပါနဲ့ကိုပြောကျွန်တော်ပြောချင်တာကိုလေ့လာကိုလုပ်နေတဲ့ field ထဲမှာပဲเนาะထားပါတော့ကိုက digital marketing လုပ်နေတယ်ဆိုလို့ရှိရင် digital marketing နဲ့ပတ်သက်ပြီးတော့မှ trends တွေဘာတွေရှိလဲအခုလောလောဆယ်လူတွေစိတ်ဝင်စားနေရတဲ့ဘာတွေရှိလဲအခုလောလောဆယ်အကြီးကျယ်ဟလာလှုပ်ခတ်နေတဲ့အရာတွေကဘာတွေလဲ AI ကဘယ်လိုလှုပ်လို့နေသလဲဒါတွေကိုကျွန်တော်တို့ကကျွန်တော်ခေါ်တော့ဒီ learner mindset နဲ့ပေါ့နော်အဲ့တော့ growth mindset နဲ့စဉ်ဆက်မပြတ်လေ့လာနေမှရနိုင်မယ်အကယ်၍အဲ့ဒီအလေးအချင်းအလေးထားမရှိဘူးဆိုလို့ရှိရင် professional တယောက်ဖြစ်လာမှာမဟုတ်ဘူးကျွန်တော်တို့ဆိုလို့ရှိရင်လည်းအခုဒါကျွန်တော် trainer ဘဝနဲ့ရက်တည်လာခဲ့တာကျွန်တော်ထင်တယ်9နှစ်ပြီပါနော်9နှစ်လောက်ရှိပြီအဲ့တော့ကျွန်တော်တို့ဆိုတော့နေတိုင်းအစင်ဆက်မပြတ်တောင်းလျှောက်လေ့လာနေရတာစာအုပ်တွေတောင်းလျှောက်ဖတ်နေရတယ်နော်နိုင်ငံတကာဆရာတွေမြန်မာပြည်ကဆရာတွေစီမှာလေ့လာသင်ယူမှုတွေလုပ်နေရတယ်ဘာကြောင့်မလို့လဲဆိုတော့ကျွန်တော်က professional ကြာကျင်နေတဲ့အတွက်နော်ကျွန်တော်ကဒီသင်တဲ့ဒီစာလေးဖတ်ပြီးဒီဟာလေးပြန်သင်တက်တက်လုံးထားပဲသင်နေကျွန်တော်စီမှာဘယ်သူမှလာမှာမဟုတ်တော့ကျွန်တော်ရဲ့အခုဆိုလို့ရှိရင်သင်တန်းတွေဖွင့်ထားတယ်နော်သင်တန်းနေဆိုလို့ရှိရင်တချို့သောသင်တန်းနေဆိုလို့ရှိရင်18သိန်းသိန်း20ထပ်မှာပဲရှိတယ်နော်အဲကျွန်တော်ဆိုလို့ရှိရင် business consultation သွားနေတယ်ကုမ္ပဏီတစ်ခုတစ်ခုကိုသိန်း40သိန်း50သိန်း60ယူနေတယ်ကိပြီကျွန်တော်ကလေ့လာသင်ယူမှုတွေလုပ်မထားဘူးဆိုလို့ရှိရင် skills continuous learning လုပ်မထားဘူးဆိုလို့ရှိရင်ကျွန်တော် skills တွေတိုးလာမှာမဟုတ်တိုးမလာရင်ကျွန်တော်ဝန်ဆောင်မှုပေးလို့မရပါဘူးမဟုတ်ဘူးဒါကြောင့်မလို့တစ်အလေးချင်းအလေးထားသည် continuous learning number 1အလေးအချင်းအလေးထားပါလဲဆိုတော့ကျွန်တော်တို့time management နဲ့ task management ကိုကောင်းကောင်းလုပ်ပါ။เนาะကျွန်တော်တို့ပြောနေကြစကားတိုင်းပဲအချိန်ကိုစီမံခန့်ခွဲလို့မရဘူး။အချိန်ကတော့သူစက်တိုက်သွားနေမှာ။ဒါပေမဲ့ဘာတွေကိုတော့စီမံခန့်ခွဲလို့ရတယ်လဲဆိုတော့ကိုလုပ်မဲ့အလုပ်တွေကိုစီမံခန့်ခွဲသွားလို့ရတယ်။အဲ့ဒီအလေးချင်းအလေးထားတွေကိုရှိအောင်လုပ်
နော်အဲ့တော့အချိန်လေးကကျွန်တော်တို့ကဟလာရှားနာတဲ့သူတွေမှာလဲ24 hour ရှိတယ်အောင်မြင်နေတဲ့သူတွေမှာလဲ24 hour ရှိတယ်ကျွန်တော်တို့မှာလဲ24 hour ရှိတယ်အဲ့တော့အဲ့ဒီအချိန်လေးကိုကျွန်တော်တို့ဘယ်လိုအကောင်းဆုံးအသုံးချကြမလဲနော်အဲ့တော့ကျွန်တော်ပြောပြပါပြီကျွန်တော်ခဏခဏပြောပါရဲကျွန်တော်ကတော့အချိန်လေးကိုဘယ်နေရာတွေမှာများများအသုံးချတယ်လဲဆိုတော့ကျွန်တော်ကကိုယ့်ရဲ့တနေ့တာလုံးမဲ့အထင်းမှာနော်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ဒါအရေးကြီးတယ်ဒါပေမဲ့အလင်းစလုံးမဖြစ်တဲ့အရာတွေပေါ်မှာကျွန်တော်အထုတ်ချပါတယ်။နော်အရေးကြီးပြီးတော့မှအလင်းစလုံးမဖြစ်တဲ့အရာတွေဥမာထားပါတော့ကျွန်တော်ကျမ်းမာရေးနော်ကျမ်းမာရေးကောင်းမှုလို့တဲ့အလင်းစလုံးတော့မဖြစ်ဘူး။ငါဒီနေ့တည့်ရက်တွင်ကျမ်းမာရေးကောင်းမယ်မနက်ဖြန်တွင်ကျမ်းမာရေးကောင်းမယ်လို့တော့မရှိဘူး။ဒါပေမဲ့အရန်ရေးကြီးတယ်အလင်းစလုံးမဖြစ်တဲ့အရာပေါ်မှာကျမ်းမာရေးပေါ်မှာဘာလုပ်ရလဲဆိုတော့ဆိုတော့အချိန်တွေအများကြီးပေးရတယ်။အဲ့လိုပဲခုနကအရေးကြီးပြီးတော့မှအလင်းစလုံးမဖြစ်တဲ့အရာတွေထဲမှာဘာပါတယ်လဲဆိုတော့ကိုယ့်ရဲ့ professional နဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်တို့ကတိုးတက်လာအောင်လုပ်ဖို့ပြောတာ။အဲတော့ကိုကတနေ့ကုန်ကိုဘာတွေလုပ်မယ်ဆိုတဲ့အထင်းမှာကိုယ့်ရဲ့ခုနက professional skills တွေတိုးတက်လာဖို့အတွက်နော်အဲတော့ကိုဘာတွေလုပ်မှလဲအဲ့ဒီမှာကိုဘာတွေလုပ်မှလဲဆိုတော့ကျွန်တော်တို့အလေးကျင်လေးထားတစ်ခုအနေနဲ့လုပ်ထားဖို့လိုတယ်။အဲတော့ကျွန်တော်တို့ဘာလို့လဲဆိုတော့တနေ့မိုးလင်းလာပြီဆိုလို့ရှိရင် to do list နဲ့ not to do list ထားလိုက်တယ်နော် to do list ကဒီနေ့ငါဘာတွေလုပ်မယ်ဆိုရယ် to do list ထားတယ်အဲ့တော့ not to do list ကဒီနေ့ငါဘာတွေတော့မလုပ်ဘူးဆိုတဲ့ဟာထားလိုက်တယ်အဲ့တော့လုပ်မယ့်ဟာတွေထဲမှာဘာဖြစ်မလဲဆိုတော့ကိုဟာ professional တယောက်ဖြစ်လာဖို့အတွက်ဒါဒီစ조사မဲ့ task တွေပါလာလိမ့်မယ်ဒါကြောင့်မို့ကျွန်တော်တို့က time management task management နော်အချိန်ကိုကောင်းကောင်းစီမံခန့်ခွဲတတ်တဲ့အချိန်ရှိပါစေလှုပ်ဆောင်ရမယ့်အရာတွေကိုကောင်းကောင်းဟလာလုပ်နိုင်တဲ့စီမံခန့်ခွဲနေတဲ့သူတယောက်ဖြစ်ပါစေနောက်ထပ်ပေါ်တော့ကျွန်တော်တို့ကလုပ်ရှိရအကြီးကြီးတစ်ခုရှိတယ်အဲ့ဒီအကြီးကြီးကိုမလုပ်မလဲတည်တည်လေးတွေအဖြစ်ပိုင်းလုံးတက်တဲ့အချက်မျိုးရှိရင်ကိုဒီ professional တယောက်ဖြစ်လာနိုင်မယ်နံပါတ်3အလေးအကျင့်လေးထားပါလို့ပြောမယ်ဆိုတော့ကျွန်တော်တို့ network ဖွဲ့တတ်တဲ့အလေးအကျင့်အလေးထားတစ်ခုကိုလုပ်ပါเนาะအဲ့တော့ relationship တည်ဆောက်တာเนาะကိုကဒီ field ထဲမှာကျွန်တော်ဆိုလို့ရှိရင်ဆိုကြပါစို့ဒီ trainer and speaker เนาะအဲ့တော့ trainer and speaker author field ထဲရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့အကုန်လုံးနဲ့ relationship light ဖွဲ့ရမယ်เนาะကိုထက် senior ကြတဲ့ပညာရှင်ကြီးတွေနော်ကိုထက်နော်အလုတ်လုံနေတာအရန်ကောင်းနေတဲ့ပညာရှင်တွေနဲ့ကျွန်တော်ဘာလို့ရမလဲဆိုတော့ relationship တစ်ခုတည်ဆောက်ရမယ်ကိုကတယောက်တည်းခွဲထွက်နေလို့မရနော်အဲ့တော့ကျွန်တော်ဆိုလို့ရှိရင်ဘာလို့လဲဆိုတော့ mentorship တွေယူရတယ်နော်ကိုထက်တော်နေတဲ့ဆရာတွေဆရာနေပြီးတော့မှ mentorship ယူရတယ်နော်နောက်ဘက်မှာကျွန်တော်တို့ဘာလို့ကြားလဲဆိုတော့သင်တန်းတွေတက်တယ်အဲ့ဒီသင်တန်းတွေစီမှာလဲကျွန်တော်တော်တဲ့ဆရာတွေကျွန်တော်တို့ထက်ဒီ senior ကြတဲ့ဆရာကြီးနဲ့ဘာလို့လဲဆိုတော့ relationship တစ်ခုတည်ဆောက်ရတယ်ဒါမှကိုကကိုလုံနေတဲ့နော်အလုတ်ပေါ်မှာကိုက professional ကြမှာအဲ့လိုပဲကိုကတတိတတန်နဲ့ခွဲထွက်နေပြီးတော့မှဟလာကိုကဘယ်သူနဲ့မှလည်းအသေးမရှိဘူးကိုတယောက်တည်းပဲနေတယ်ဆိုလို့ရှိရင်မြန်မြန်ကြီး professional ဖြစ်မလာနိုင်ဘူးအဲ့တော့ KU ဒီဗီဒီယိုကြည့်နေလူငယ်တွေ mystery ကြီးကျွန်တော်တို့က professional ဒီ professional တွေပဲဖြစ်ဖြစ်အလုပ်ရှင်တွေပဲဖြစ်ဖြစ်ကိုလုံနေတဲ့အလုပ်ပေါ်မှာเนาะ professional ကြာနေတယ်ဆိုလို့ရှိရင်ဒီသုံးခုကအရေးကြီးတယ်เนาะအဲ့တော့ကျွန်တော်တို့ဘာလုပ်မလဲလိလာတည်မှုတွေစက်တိုက်လုပ်နေပါပြီးတော့ကိုရဲ့အချိန်နဲ့ကိုရဲ့အလုပ်တွေကိုကောင်းကောင်းစီမံခန့်ခွဲပါနောက်ဘက်မှဟလာrelationship တခုတိဆောက်ထားပါတော်တဲ့သူတွေပညာရှင်တွေเนาะအထက်ပညာရှင်တွေအသိပညာရှင်တွေ ਨੇ relationship တခုတိဆောက်ထားမယ်အဲ့တော့ဒီသုံးခုရှိပြီဆိုလို့ရှိရင်ဒီကြရဲကိုဒီကိုလုပ်နေတဲ့အလုပ်ပေါ်မှာ professional ကြတဲ့သူတယောက်ဖြစ်ပါလိမ့်မယ်ဒီကြောင်းအရင်ကနေပြီးတော့မှအခုဒီ video ကြည့်နေလူငယ်နဲ့မိတ်ဆွေဟာအကျိုးစုံတရားရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အကျိုးစုံတရားရတယ်ဆိုလို့ရှိရင်เนาะကိုတို့ကဘာရလဲတလဲဆိုတော့ comment မှာချက်တော့ရေးလို့ရရင်ရေးပြပါဦးဒီ video စုံထောက်ကြည့်ပြီးတဲ့တော်လဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညဉ့်လေးဟောက်မှာမိတ်ဆွေတို့အနေနဲ့ဖြစ်ပါစေ